အားလုံးပဲမင်္ဂလာပါခင်ဗျာ Skills for Myanmar အင်္ဂလိပ်စကားသင်တန်းကကြိုဆိုပါရစေအခုသင်ခန်းစာလေးမှာတော့ our feelings and emotions ဒုတိယပိုင်းကိုဆက်လက်ပြီးဆွေးနွေးပေးသွားမှာဖြစ်ပါတယ်အခုဒီသင်ခန်းစာလေးမှာတော့စိတ်ခံစားမှုတွေဖြစ်တဲ့ confusion, shame and excitement စိတ်ရှုထွေးတာတွေအရှက်ရတာတွေစိတ်လှုပ်ရှားတာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုစကားလုံးတွေကိုသုံးပြီးပြမလဲဆိုတာလေးကိုဆွေးနွေးပြသွားမှာဖြစ်ပါတယ်ဒီသင်ခန်းစာမှာပဲကျွန်တော်တို့တွေဟာတစ်ခါတရံမှာမိမိစိတ်ခံစားတာဘယ်လိုခံစားနေရမှဖော်မပြတတ်တာတွေရှိပါတယ်အဲ့ဒီအချိန်မှာဘယ်လို phrase တွေသုံးပြီးဖော်ပြမလဲဆိုတာလေးကိုရှင်းလင်းပြသွားမှာဖြစ်ပါတယ်ဒီခါတလေမှာကျွန်တော်တို့တွေဟာစိတ်တွေ complicated ပြန်တာပါပြရှင်တာလိုဝမ်းနေတာလိုစိတ်ချမ်းသာတာလိုစိတ်မချမ်းသာတာလိုနဲ့အဲ့လိုစိတ်က complicated ဖြစ်တာလေးတွေရှိပါတယ်အဲ့ချိန်မှာလည်းပဲဘယ်လိုစကားလုံးတွေကိုသုံးပြီးဖော်ပြမလဲဆိုတာလေးကိုဆွေးနွေးပြသွားမှာဖြစ်ပါတယ်အနောက်ဆုံးအနေနဲ့ confusion စိတ်ရှုပ်တာနဲ့ပတ်သက်ပြီးတော့ဆွေးနွေးပြသွားမှာဖြစ်ပါတယ်uncertain ဆိုတာကတော့သိသိချာချာကကနနမသိတော့အဓိပ္ပာယ်ရပါတယ် I feel uncertain what to do ဘာလို့အမှန်ငါသိချာကကနနမသိဘူးနောက်စကားလုံးလေးကတော့ foggy ဆိုတော့ဇဝေဇဝါဖြစ်တာဝတ္တဝါဒဖြစ်တာကိုဆိုလိုခြင်းဖြစ်ပါတယ်My ideas on the subject are a little foggy. ဒီပါတဲ့ပုံမှာငါရဲ့အတွေးခေါ်တွေကတော့အနှဲငယ်ဇဝေဇဝါဖြစ်နေတယ်နော်ဝါဒတာဖြစ်နေတယ် Misstep. She felt very misstep after the divorce. Misstep ဆိုတာကတော့တွေးဝေးနေတာရတမအေးတာပေါ့နော်သူအိမ်တော်ရေးကွက်ပြီးရဲ့နောက်သမားဟာတူဝေးနေတယ်ရတမအေးဖြစ်နေတယ်ပေါ့နော် misstep နောက်စကားလုံးလေးကတော့ထီးအားနေလာတဲ့ tone ပေါ့နော် tone ကိုကျွန်တော်တို့ဒါ between နဲ့တွဲပြီးသုံးလို့ရှိပါတယ် tone between ပေါ့နော်ဒါကတော့ phrasal verb ဖြစ်ပါတယ်သူရဲ့အဓိပ္ပာယ်ကတော့မဝေခွဲနိုင်လို့မို့ဒုက္ခရောက်နေတဲ့အနေအထားဖြစ်ပါတယ်မဝေခွဲနိုင်တာပေါ့နှစ်ခုကြားမှာဘာတစ်ခုလဲဆိုတာကိုမဝေခွဲနိုင်တဲ့အနေအထားပေါ့ You are caught between different possibilities and don't know what to do နှစ်ခုလုံးကလည်းပဲဖြစ်နေနိုင်တယ်ဖြစ်တယ်ဆိုတာရှိနေတယ်အဲ့တော့ဘယ်ဟာကိုရွေးချယ်မှမသိတာဘာလို့မှမသိတဲ့အနေအထားပေါ့အဲ့တိုင်းဆိုလို့ရှိရင် torn between ပေါ့နော်ဥပမာအဖြစ် I was torn between altruism and self-interest altruism ဆိုတာတော့ဒါပရဟိတပေါ့နော် self-interest ကတော့ဒါမိမိကိုယ်ကျိုးအတွက်ပေါ့အဲ့တော့အတ္တနဲ့ပရပေါ့ဒီအတ္တနဲ့ပရကြမှာဘာလို့မှမသိဘူးဖြစ်နေတယ်ပေါ့နော်ဘာကိုရွေးချယ်မှမသိဘူးဖြစ်နေတယ်နောက်စကားလုံးတွေကတော့ဒါ confused အဲ့တော့ခေါင်းရှုပ်တာပေါ့နော်စိတ်ရှုပ်တာပေါ့ All your changes of plan have made me totally confused မင်းအစီအစဉ်တွေပြောင်းသွားတာငါ့ကိုလုံးဝပဲခေါင်းရှုပ်စေတယ်စိတ်ရှုပ်စေတယ်ပေါ့နော် confused နောက်စကားလုံးလေးကတော့ baffle ကတော့ဒါ baff ဖြစ်ပါတယ်ခေါင်းချောက်စေတာအုံနောက်ရှုပ်စေတာပေါ့အထူးသဖြင့်ဒါတွေကစာမိုးတွေမှာကြုံရတတ်တဲ့ဟာမျိုးပေါ့နော်ဥပမာဖြင့် One of the exam questions baffled me completely စာမိုးမိကုန်းနေတဲ့တခုကငါ့ကိုလုံးဝခေါင်းချောက်စေတယ်အုံနောက်ချောက်စေတယ်ပေါ့နော်Okay နောက်ထပ် shame ရှေ့ရွံ့တာတွေနဲ့ပတ်သက်ပြီးတော့ရှက်တာကိုခံစားရတာတွေနဲ့ပတ်သက်ပြီးတော့
ဆက်လက်ပြီးတော့ဖော်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးစကားလုံးကတော့ awkward ဒါတော့ you feel socially uncomfortable ဒီမျိုးပတ်ဝန်းကျင်တွေမှာအနေခက်တာပေါ့နော်ကတိကောင်းဖြစ်တဲ့အနေအထားတွေဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင် awkward ကိုသုံးပါတယ်အနေခက်တော့ကတိကောင်းဖြစ်တော့ဘာဖြစ် I always feel awkward when I am with Chris နဲ့တွေ့တဲ့အခါမှာငါအများတမ်း awkward အနေခက်တဲ့ကတိကောင်းဖြစ်တယ်။ဘာလို့ဆိုလို့ကျင်လဲဆိုလို့ရှိရင် so difficult to talk to စကားပြောဖို့ခက်တာပေါ့နော်။နောက်စကားလုံးကတော့ embarrassed about embarrassed at embarrassed ဆိုတာတော့ဒါရှက်တက်တာပေါ့နော်ရှက်ကွေးရှက်ကပ်ဖြစ်တာပေါ့ဒါရှက်သွေးဟို the feeling makes you blush your face turns red ရှက်သွေးပြတဲ့အခါမျက်နှာနီမြန်းသွားတဲ့အခါပေါ့နော်အဲ့ပုံစံမျိုးရှက်ခြင်းမျိုးဖြစ်ပါတယ်ဥပမာဖြင့် he felt embarrassed at the center of attention ဝိုင်းအောင်ပြီးတော့ဂယူးဆိုင်နေတဲ့အချိန်မှာပေါ့နော် embarrassed ဟိုရှက်ကွေးရှက်ကပ်ဖြစ်မိတာပေါ့လူတွေကဝိုင်းပြီးတော့ဂယူးဆိုင်နေတဲ့အတွက် tension ကြီးသတိထားနေရပေါ့နော်သတိထားနေတဲ့ဟာခံစားရတဲ့အတွက်ရှက်ကွေးရှက်ကပ်ဖြစ်မိတယ်နောက်စကားလုံးကတော့ guilty ဆိုတာကတော့ဒါစိတ်မသွမတန့်ဖြစ်တာလက်ပြမတန့်တာပေါ့ I feel guilty about visiting her so rarely အဲ့တော့သူမစီကိုမကြာခဏမရောက်ဖြစ်တာပေါ့နော် so rarely ဆိုတာအကြာကြီးနေမှတစ်ခေါက်လောက်ရောက်တာပေါ့နော်အဲ့လိုသူမစီကိုအကြာကြီးနေမှတစ်ခေါက်လောက်လည်းဖြစ်တဲ့အတွက်ကြောင့်မလို့လက်ပြန်မတန့်သလိုခံစားရတယ်ပေါ့နော် guilty နောက်စကားလုံးလေးကတော့ disgraceful ရှက်ဖွယ်ကောင်းတာအလွန်ဆိုးရတာဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာအဖြစ် it's disgraceful that none of the family tried to help her မိသားစုတွေတယောက်ကမှသူမကိုကူညီဖို့မကြိုးစားခဲ့တာဟာလွန်ဆိုးရတယ်ရှက်ဖွယ်ကောင်းတယ်ပါ disgraceful နောက်စကားလုံးလေးကတော့ humiliate ဆိုတာကတော့ရှက်ခွဲခံရတာပေါ့နော် a deep feeling of shame a strong form of embarrassed ဒါနည်းနည်းပြင်းထန်တဲ့ရှက်ခွဲခံရမှုမျိုးပေါ့နော် she had been beaten and humiliated by her husband ဒီမှာယောက်ျားကသူ့ကိုရိုက်ပြီးတော့ရှက်ခွဲတယ်ပေါ့ဒီမှာရိုက်လည်းခံရတယ်ရှက်ခွဲခံရတယ်ပေါ့နော်သူယောက်ျားရဲ့နောက်ထပ်စကားဖော်ပြမှာတော့ဒါ excited ပေါ့နော်စိတ်လှုပ်ရှားနေပတ်သက်ပြီးတော့စကားလုံးတွေကိုဆက်လက်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်အော် eager ဆိုတာလည်းပဲစိတ်အားထက်သန်တာဖြစ်ပါတယ်နောက် enthusiastic ဆိုတာကလည်းပဲတက်ကြွပေါ့နော်စိတ်အားထက်သန်တဲ့သဘောဖြစ်ပါတယ်ဥပမာဖြင့် I'm eager to see the results ရလဒ်ကိုကြည့်ဖို့အတွက်ငါစိတ်အားထက်သန်တယ်ပေါ့နော် she is very enthusiastic about singing တချင်းဆိုဖို့အတွက်သူကတက်ကြွနေတယ်ပေါ့နော်သူကအလုံးကိုတက်ကြွနေတယ် rain to go
ready to go ဆိုတာတော့တကယ်ပဲဖြစ်တာပေါ့တကယ်စိုင်းပြင်းနေတာပေါ့နော်ဥပမာဖြင့် When can we begin we are all ready to go ဘယ်တော့စမှာလဲပါငါတို့ကစကျင်နေပြီပေါ့နောက်ဆက်လို့ရှာမှုနဲ့ပတ်သက်တဲ့စကားလုံးတွေကတော့ on the edge of one's seat ပေါ့နော်ဒီမှာတော့ my seat လို့ရေးထားတယ်တစုံတစ်ယောက်ရဲ့ seat ပေါ့နော်အများဆိုလို့ရှိရင်တော့တိုင်ရပေါ့အဲ့တော့ on the edge of my seat ဒါ idiom ဖြစ်ပါတယ်အဓိပ္ပာယ်ကတော့ရင်တမမနဲ့ဖင်ပြောကြတဲ့ဖြစ်နေတဲ့ပုံစံမျိုးပေါ့နော်ရင်တမမဖြစ်ရတဲ့အနေအထားလေးပေါ့ on the edge of my seat ဥပမာဖြစ်တဲ့ final songs had the audience on the edge of their seats ဒီရုပ်ရှင်ရဲ့နောက်ဆုံး final songs ပေါ့နော်မြင်ကွင်းကဒီဧည့်သက်တွေကိုရင်တမမနဲ့ဖြစ်စေတယ်ပေါ့နော်နောက်စကားလုံးကြီးကတော့ bouncing off the walls bouncing off the walls ဆိုတာတော့ဒါ idiom ဖြစ်ပါတယ် too excited အရင်ကိုစိတ်လှုပ်ရှားတာပေါ့ have a lot of energy acted in a very uncontrolled and excited way ကို control မလုပ်နိုင်ပဲနဲ့အရင်ကိုစိတ်လှုပ်ရှားနေတဲ့အနေအထားပေါ့နော်တော်တော်လေးကိုစိတ်လှုပ်ရှားတဲ့ဟာမျိုးကို bouncing off the walls ဆိုပြီးတော့သုံးပါတယ်ဥပမာဖြင့် I was in my room watching the race and was just bouncing off the walls တိုင်ပွဲကိုမိမိရဲ့အခန်းထဲမှာကြည်နေရင်လည်းလူကဟိုဘက်ရင်းနဲ့ဒီဘက်ရင်းနဲ့စသဖြင့်ပေါ့နော်ကို control မလုပ်နိုင်တဲ့အထိစိတ်လှုပ်ရှားနေတာပေါ့တိုင်ပွဲကိုကြည်ရင်လည်းနောက်စကားလုံးလေးကတော့ I can't wait to ဆိုတာကတော့မစောင့်နိုင်တော့ဘူးဆိုတာပေါ့နော်မစောင့်နိုင်ဘူးဆိုတာအရန်ကိုကြည့်စရာဆိုလဲကြည့်ချင်နေပြီတွေ့စရာဆိုလဲတွေ့ချင်နေပြီအဲ့ဒီသဘောမျိုးပေါ့နော်သွားစရာဆိုလဲသွားချင်နေပြီဆိုတဲ့သဘောပေါ့နော် I can't wait to ဥပမာဖြင့် I can't wait to tell about this new film ဒီရုပ်ရှင်အသစ်နဲ့ပတ်သက်ပြီးတော့ငါပြောပြချင်နေပြီအရန်ကိုပြောပြချင်နေပြီပေါ့နော်ဒီရုပ်ရှင်အသစ်အကြောင်းကိုအဲ့တော့ဆက်လက်ပြီးတော့ကျွန်တော်တို့ပြောပြမှာတော့ what you talk know how you feel ကျွန်တော်တို့ရဲ့ခံစားတာဘယ်လိုခံစားမှမသိဘူးဆိုတာမျိုးပြောပြဖို့အတွက်ဒီ common phrases တွေကိုဟောပြပေးသွားမှာဖြစ်ပါတယ် pin down ဆိုတာကတော့ဒါတိတိကျကျပြောနိုင်ပါတော့ I can't pin down ဆိုတာတိတိကျကျမပြောနိုင်ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါ phrasal verb ဖြစ်ပါတယ်ဥပမာဖြင့် I can't pin down how I feel about it ကျွန်တော်ဘယ်လိုခံစားနေရမလဲကျွန်တော်တိတိကျကျပြောမပြတတ်ဘူး I can't pin down my feelings ဘာရဲ့ခံစားချက်တွေကိုငါတိတိကျကျပြောမပြတတ်ဘူးနောက်တစ်ခုကတော့ figure out ဆိုတာကတော့ဒါသဘောပေါက်တာနားလည်တာပေါ့နော် struggle to figure out သဘောပေါက်ဖို့နားလည်ဖို့ကြိုးစားတာပေါ့ဆိုလိုတာတော့နားလည်အောင်ကိုကြိုးစားနေရတယ်ပေါ့နော်တိကျကျပြောလို့နားမလည်ဘူးကိုယ့်ရဲ့ခံစားချက်ကိုပြောမပြတတ်ဘူးဖြစ်နေတော့ I'm struggling to figure out how I feel ငါဘယ်လိုခံစားနေရဆိုတော့သဘောပေါက်နားလည်အောင်ကြိုးစားနေရတယ်ပေါ့နော်နောက်စကားလုံးလေးကတော့ဒါ beyond somebody ပေါ့နော် beyond me ဆိုတာတော့ညံမမိတာပေါ့နားမလဲတာ beyond me ဆိုငါညံမမိတာငါနားမလဲတာပေါ့အဲ့တော့ I really don't know how I feel about it it's beyond me ငါဘယ်လိုခံစားနေမှငါမသိဘူးပေါ့နော်ငါနားမလဲဘူးပေါ့ it's beyond me နောက်စကားလုံးကတော့ make out ပေါ့ make out ဆိုတာတော့သဘောပေါက်တာနားလဲတာပေါ့ I can't make out အဲဆိုငါနားမလဲဘူးပေါ့နော်
not able to determine အတူတူဖြစ်ပါတယ်မဆုံးဖြတ်နိုင်ဘူးပေါ့နော် I can make out နောက်တစ်ခါကျွန်တော်တို့ခံစားချက်တွေက complicated ဖြစ်တဲ့အခါအဲဆိုဘယ်စကားလုံးတွေကိုသုံးမလဲ I have mixed feelings about traveling this summer in နေရာဒီမှာခီးထွက်မှနဲ့ပတ်သက်ပြီးတော့ mixed feelings ဟိုသွားလဲသွားခြင်းနဲ့မသွားလဲမသွားခြင်းဘူးဟိုဘက်ကိုသွားလို့ခီးသွားလို့ရှိရင်လည်းပျော်ကောင်းပျော်နိုင်တယ်ဒီမှာနေရင်လည်းပျော်ကောင်းပျော်နိုင်တယ်စသဖြင့် mixed feelings ခီးသွားတာနဲ့ပတ်သက်ပြီးတော့ခံစားမှုတွေရောထွေးနေတယ်ပေါ့နော်နောက်စကားလုံးကြီးကတော့ all over the place all over the place ဆိုတော့ဟိုခံစားချက်တွေတစ်ခုတည်းမကပဲနဲ့ရောပြောနေတာမျိုးပေါ့နော်ရောပြောနေရဆိုတာတစ်ချိန်မှာအချိန်တစ်ချိန်မှာပြောတယ်ခဏကြာတော့နောက်တစ်ခါစိတ်ညစ်တယ်နောက်တစ်ခါကြာတော့တစ်ခါဝမ်းသာတယ်စသဖြင့်ပေါ့နော်ခံစားချက်ကအချိန်နဲ့မျှပြောင်းလဲနေသလိုဖြစ်နေတာပေါ့ complicated ဖြစ်နေအဲ့တော့အဲ့လိုအနေထားမှာဆိုလို့ရှိရင်အဲ့လိုဟို confuse ဖြစ်နေတဲ့အနေထား disorganized ပေါ့နော်စူးစီးလို့မရတဲ့အနေထားပေါ့ခံစားမှုတွေရှင်းရှင်းလင်းလင်းမရှိတဲ့အနေထားဆိုလို့ရှိရင်ဒါ I am all over the place သုံးလို့ရပါတယ်နောက်စကားလုံးလေးကတော့ on the fence ဆိုတာတော့ခြံစည်းရိုးပေါ်မှာပေါ့နော်ဆိုလိုတာတော့မြန်မာလိုပြန်ရင်တော့ဒါပေမဲ့ဒါဘယ်ဟာကိုသူ့ဘက်လည်းမပါဘူးကိုယ့်ဘက်လည်းမပါဘူးဟိုဟာရွေးချယ်မှလို့ဒါရွေးချယ်မှလို့နှစ်ခုလုံးကိုရွေးချယ်ပဲနဲ့ဇေဝဇဝါဖြစ်နေတယ်ခြံစည်းရိုးကိုခွာထိုင်ထားသလိုမျိုးပေါ့နော်အဲကြောင့်မလို့ဒါ idiom ဖြစ်ပါတယ် and on the fence I'm torn between တူတူပဲဖြစ်ပါတယ်နှစ်ခုကြားမှာပါရွေးချယ်မှမသိဘူးပေါ့နော်ဥပမာဖြင့် I'm on the fence about what to do ဘာလို့ရမှလည်းပတ်သက်ပြီးတော့ငါဝယ်ခွဲမရဘူးဖြစ်နေတယ်ပေါ့နော် I want to see both Franks ငယ်ချင်းနှစ်ယောက်လုံးကိုတွေ့ချင်တယ် I can choose မရွေးချယ်နိုင်ဖြစ်နေတယ်ပေါ့နော် Okay ဒါဒီနေ့သင်ခန်းစာလေးမှာတော့ကျွန်တော်တို့ဒါခံစားချက်တွေနဲ့ပတ်သက်တဲ့ဟာလေးကိုအဓိကဆွေးနွေးပြီးသွားပါတယ်အဓိကဟိုအပြင်ဟို confuse စိတ်ရှုပ်ထွေးတဲ့အခါတွေ shame ရှက်ရွံ့တဲ့အခါတွေနောက် feeling excited ပေါ့နော်စိတ်လှုပ်ရှားတဲ့ချိန်မှာဘယ်လိုစကားလုံးတွေသုံးပြီးဖော်ပြမလဲဆိုတာကိုဆွေးနွေးခဲ့ပါတယ်နောက်ကကျွန်တော်တို့ရဲ့ခံစားမှုကိုဖော်ပြတတ်တဲ့အခါမျိုးမှာပေါ့နော်အဲ့ချိန်မှာဘယ်လိုစကားလုံးတွေကိုသုံးပြီးပြောရမလဲဆိုတာလေးဖော်ပြခဲ့ပါတယ်နောက်တစ်ခါကိုယ့်ရဲ့ခံစားချက်တွေက complicated ပေါ့ရှုပ်ထွေးနေတာပေါ့အဲ့လိုချိန်မှာဆိုလည်းဘယ်စကားလုံးတွေသုံးပြီးဖော်ပြမလဲဆိုတာကိုဆွေးနွေးခဲ့တာဖြစ်ပါတယ်အဲ့တော့မေးခွန်းတွေမေးစရာရှိတာပဲဖြစ်ပါစေကျွန်တော်တို့ဒီမှတ်ချက်လေးတွေရေးခဲ့တာရေးချင်တာပဲဖြစ်ပါစေကျွန်တော်တို့ဒီ comment box မှာကျွန်တော်ရေးခဲ့နိုင်ပါတယ်နောက်ဆက်လက်ပြီးတော့နောက်သင်ခန်းစာမှာတော့ကျွန်တော်တို့ဒါ talking about jobs and work เนาะကျွန်တော်တို့အလုပ်တွေနဲ့ပတ်သက်ပြီးတော့သမွေးဝမ်းကြောင်းအလုပ်တွေပတ်သက်ပြီးတော့ဆက်လက်ဆွေးနွေးပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်